ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester United အသင်းရဲ့နီးပြား Eric Ten Hag ကဟိုတနေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာ Cristiano Ronaldo ကိုသူတို့အချိန်အကြာကြီးစောင့်သွားမှာမဟုတ်ကြောင်းနဲ့ဒါအသင်းအတွက်ပြင်ဆင်မှုတစ်ခုခုပြုလုပ်ရတော့မယ်လို့ဆိုထားတယ် Ronaldo ကလက်ရှိအချိန်ဒီကလပ်သင်းနဲ့ပူးပေါင်းလာခြင်းမရှိသေးတဲ့အတွက်ရာသီစတော့မယ့်အချိန်မှာ United အတွက်တိုက်စင်မှုတယောက်လိုအပ်နေတဲ့အချိန်လောရင်ကလပ်သင်းဘက်ကတိုက်စစ်မှုတယောက်သူ့ကိုခေါ်ပေးဖို့အလိုရှိနေကြောင်းနဲ့ရော်နယ်ဒိုရဲ့အနာဂတ်မသေးကြတဲ့အတွက် Brighton နဲ့ကစားမယ့် Premier League ပွဲစဉ်မှာကိုအန်တိုနီမာရှယ်နဲ့ပွဲထွက်ကစားသွားမယ်လို့သူကဆိုလိုက်တာလည်းဖြစ်တယ် United ကလက်ရှိချိန်ထိ Cristiano Ronaldo ကိုစတင်ထားနိုင်ဖို့ထပ်မထားနိုင်ဘူးကိုတိကျသေးကြတဲ့သတင်းဖြောက်ပြမှုကိုပြုလုပ်ဖို့ရှိနေတာပါကလပ်သင်းဘက်ကရော်နယ်ဒိုရဲ့ Agent ဖြစ်သူနဲ့ဆွေးနွေးနေစေဖြစ်တော့ရိုနယ်ဒိုတယောက်အသင်းမှာဆက်ရှိသွားမလားထွက်ခွာသွားမလားကိုမကြာမီချိန်တွင်းမှာပဲအတည်ပြုထုတ်ပြန်သွားဖို့ရှိတယ်လို့ဆိုတဲ့ဒါမန်ချက်စတာယူနိုက်တက်အသင်းကအင်တာမီလန်အသင်းနဲ့အပြိုင်ပဲဘရစ်ရှ်တော့မန်ကထွက်ခွာလာတဲ့ဇဂါတူပေါ့နောက်ခံကစားမကိုလိုချင်တဲ့ဒီကစားမကဇဂါတူကအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်တာဖြစ်ပြီးတော့လိုချင်တဲ့ကလပ်တွေရှိတယ်အရက်က6ပေ6လက်မရှိတဲ့ဘူနောက်ခံလူဖြစ်ပြီးတော့ယူနိုက်တက်ကတော့လီဆန်ဒရိုမာတီနက်စ်ကိုခေါ်ယူထားတဲ့တိုင်အောင်အင်တာမီလန်နဲ့အပြိုင်လုနေတာလည်းဖြစ်တယ်အတ္တလီကိုမက်ဒရစ်နဲ့ရယ်မက်ဒရစ်အသင်းကလည်းယူနိုက်တက်ရဲ့နာမည်ကျော်ကစားမခရစ်စတီယာနိုရိုနယ်ဂိုကိုခေါ်ယူနိုင်စွာမရှိဘူးလို့ဆိုလိုက်ပါတယ်ရိုနယ်ဒိုရဲ့အေဂျင့်ဖြစ်သူကသူ့ရဲ့ကစားမကိုအဲ့ဒီအသင်းတွေကိုပြောင်းဖို့တိကြိုးပမ်းမှုတွေပြုလုပ်နေတာပါဒါပေမဲ့လည်းခရစ်စတီယာနိုရိုနယ်ဂိုရဲ့လက်ရှိအခြေအနေကိုကလပ်သင်းတွေဘက်ကလောက်ခလာစာရောမပေးနိုင်တဲ့အတွက်သူတို့ဘက်ကခေါ်ယူနိုင်ဖို့မဖြစ်နိုင်ကြောင်းရင်းဆိုမှုတွေပြုလုပ်ခဲ့တာလည်းဖြစ်တယ်ဒါမန်ချက်စတာယူနိုက်တက်အသင်းရဲ့စူပါစတာခရစ်စတီယာနိုရိုနယ်ဒိုရဲ့အေဂျင့်ဖြစ်တဲ့ဟိုဂီမန်ဒက်စ်ကသူ့ကစားသမားအနေနဲ့အသင်းကထွက်ခွာသွားရင်ပြောင်းရွှေ့မဲ့အသင်းအစ်ကိုလာစာ30ရာခိုင်နှုန်းထိရှော့ယူဖို့ပြင်ဆင်ထားပါတယ်ရိုနယ်ဒိုဟာယူနိုက်တက်မှာတပတ်ကိုပေါင်း5သိန်း1000ရရှိနေတာဖြစ်ပြီးတော့စာချုပ်ပါအချက်လက်ရဒီချန်ပီယံလိဝင်ခွင့်မရတဲ့အတွက်25ရာခိုင်နှုန်းရှော့ချခံရမှာဖြစ်တယ်ဒါပေမဲ့လည်းရိုနယ်ဒိုကိုယ်တိုင်ကအသင်းအစ်ကိုပြောင်းရွှေ့ရင်အဲ့ဒီအသင်းအစ်မှာလောကလာစာကို30ရာခိုင်နှုန်းထိရှော့ယူသွားမယ်လို့ဆိုထားတယ်ဒီချိန်ထဲမှာပဲမန်ချက်စတာယူနိုက်တက်အသင်းရဲ့နီးပြားဒါအဲရစ်တန်ဟာကအန်တိုနီမာရှယ်ကိုရောင်းချဖို့ဆုံးဖြတ်မှုကိုညှင်းဆန်လိုက်ပြီးတော့နောက်ဆုံးမှာအသင်းမှာဆက်ထားမယ်လို့ဆိုလိုက်ပါတယ်အဓိကတော့မာရှယ်ရဲ့ pre-season form ကိုသဘောကျသလိုကလပ်သင်းရဲ့တိုက်စစ်ပိုင်းအတွက်လက်လုံးမှာသူသားလင် fit ဖြစ်နေသူဖြစ်တဲ့အတွက်သူ့ကိုအရေးပါတဲ့ကစားမဖြစ်ဆက်ထားပြီးတော့နောက်ထပ်တစ်ချိန်အခွင့်အရေးပေးမှဖြစ်သလိုမကြာမီချိန်ထဲမှာစတော့မယ့် Premier League ပွဲစဉ်မတိုင်မီမှာမာရှယ်ကိုဦးစားပေးတိုက်စစ်မှုဖြစ်သုံးသွားဖို့စဉ်းစားနေတယ်လို့ဆိုထားပါတယ်။ Real Madrid ကပြောင်းလာတဲ့ဒါနောက်ခံလူ Rafael Varane ကတော့ Manchester United အသင်းကိုပြောင်းရွှေ့တာကသူ့အနေနဲ့လုံးဝနောင်တရမှုမရှိဘူးလို့ဆိုလိုက်တယ်။ Varane ကပြီးခဲ့တဲ့ရာသီအစက United ကိုပြောင်းရွှေ့လာခဲ့တယ်ဒါပေမဲ့ဒဏ်ရာပြသနာတွေခြေစွမ်းပိုက်ပြဆင်းနိုင်မှုမရှိတဲ့အတွက်ကြောင့်သူ့ဘောကိုဝေဖန်မှုတွေရှိပေမဲ့ Real Madrid အသင်းကနေထွက်ခွာလာပြီး United ဘောရွေးချယ်ခဲ့တဲ့အပိုင်းမှာတော့နောက်တရမှုလုံးဝမရှိဘူးလို့ဆိုလိုက်တဲ့ Varane နေနဲ့လက်ရှိမှာ Ronaldo ထွက်သွားရင်ကလပ်အသင်းကဒီထက်တောင့်တင်းတဲ့အသင်းဖြစ်လာဖို့ထက်ဒါRonaldo ထွက်သွားရင်အသင်းဟာတော်တော်လေးဝီးဖြစ်သွားနိုင်တယ်လို့ Varane ကသတိပေးလိုက်တယ်။ Cristiano Ronaldo နဲ့ Varane က Real Madrid မှာအချိန်တော်ကြာတွဲကစားခဲ့ဘူးသာဖြစ်ပြီးတော့ Ronaldo သား Manchester United ကထွက်ခွာသွားရင်ကလပ်အသင်းတွေတကယ့်ကိုအာရုံသွားမဲ့ထွက်ခွာမှုလို့သူကဆိုလိုက်တာလည်းဖြစ်တယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတင်ပါအလုံးကျေးဇူးတင်ပါတယ်။ရေတော်ပုံအောင်ရမည်။